ျွန်တော်တို့ကတော့အခုတွဲနေပါတယ်မောင်နှမတွေလို့ပေါ့နော်အလုပ်လည်းအတူတူအဲဘယ်နေရာသွားသွားအခုကအတူတူဖြစ်နေတော့တွဲနေတယ်လို့ဖြစ်နေတာပေါ့ပြိတ္တလည်းအဲ့လိုမျိုးနဲ့ပဲတွဲတယ်လို့ထင်ကြတာပေါ့ဟိုရိုက်တဲ့ကြောင်ညာလေးဆိုလဲလို့မင်္ဂလာဦးညာတို့လက်ထပ်လိုက်ပြီးလို့ပါလို့ဆိုတော့ပြိတ္တကအဲ့လိုထင်တာပေါ့အဲ့တော့ဇလန်းထဲမှာတော့တကယ်တွဲနေပါတယ်လို့ဒီကအမားတို့ရဲ့မီဒီယာကုမ္ပဏီတို့တမန်တင်ရမယ်ကျေးဇူးအများကြီးတင်ပါတယ်ချစ်ကိုတို့တွေပေါ့နော်အဲလူတွေပုံပြီးသတိထားမိအောင်အမားတို့မီဒီယာကုမ္ပဏီတွေကျေးဇူးတင်ရမယ်အဲသွားခဲ့တာဆိုတော့ဒီကြောင့်ဒီနေ့ဒီချိန်ကြီးရည်တည်နိုင်တာလည်းအမားတို့ကျေးဇူးအများကြီးတင်ပါတယ်ချစ်ကိုတွေလုပ်တည်ချက်မကပို့ပြီးလုပ်ရတာလည်းအမားတို့ရဲ့ကြောင့်ပါပဲကုမ္ပဏီတို့ကျေးဇူးအများကြီးတင်ပါတယ်ဒီကုမ္ပဏီတို့ကမှရန်ကိုလုပ်တဲ့သူစိတ်ရင်းရန်ကောင်းတာအပြင်ကတော့ပုံစံရင်းကောင်းတယ်အမှုပညာနဲ့ပတ်သက်တယ်တခြားနေရာမှာတော့သူ့အသားမပြောနဲ့ဟုတ်ကဲ့ကျွန်တော်တို့ကအလုံးနဲ့ရက်တည်ရတာဟုတ်ကဲ့ကျွန်တော်ဘာလို့ဆိုရင်တော့ဟာလက်မတရာအောင်အဲအလုံးနဲ့ပတ်သက်ဒီအမှုပညာလုံးနဲ့ပတ်သက်အရန်တထားတယ်အလကားပတ်သက်မရရင်တော့ပုံရိုက်ပေးရတာဒါရှုပ်လို့မှမလျောက်ကပါလဲဆိုတော့ပြိတ္တတွေရှစ်ပေးတာပဲကျေးဇူးအများကြီးတင်တယ်နောက်လည်းဆိုတော့ကိုရီးယားအဲ့လိုမျိုးတွေဝိုင်းရှစ်ပေးကြတဲ့ပုံမှာအာရှုပ်လို့ဒီကြော်ညာတွေပတ်သက်ပြီးတော့ရှုပ်လို့စီကိုလုပ်နေလာတယ်ဆိုတော့ဒါပြိတ္တတွေရဲ့ကျေးဇူးပေါ့ပြီးတော့အမားတို့မီဒီယာရဲ့ကျေးဇူးပေါ့တခါလေဖိန်အကောင့်နေရတယ်သူတို့လျှောက်တယ်တော့လေလူကြီးကကြည့်ကြအဆက်မဲ့သားကြတော့သူတို့လည်းဘာပဲပြောကိုရီးယားဟုတ်ဟုတ်မဟုတ်ကျေးဇူးတင်တယ်လေဒီကအဓိကရှုပ်လို့ကအမှုပညာသမားဖြစ်တဲ့ကြောင့်အမှုပညာရဲ့အများကြီးလုပ်ကြမယ်အကုန်လည်းအတွေ့အကြုံတွေအများကြီးယူမယ်ဒါရှုပ်လို့ရဲ့ဒါဘာတမှုရှိတဲ့ဟာတွေပေါ့မတရားတွေကတော့အများကြီးပဲရှိပါတယ်ရှုပ်လို့ဒီအာကမင်းကောင်ရိုက်တဲ့အချိန်မှာရှင်ကိုရိုးမောင်နှမတွေအကုန်လုံးဒီဆက်ဖွဲ့မောင်နှမတွေရအစားရှင်ကိုရိုးဒီကိုတိယမင်းကြီးရဲ့ကတော်အစားပေါ့နော်အကုန်လုံးရှင်ကိုရိုးတွေကိုနွေးနွေးထွေးထွေးနဲ့တော့သမီးဟင်းတွေအစားတင်တခြားလေးချက်ပြုတ်ကျွေးမှုရယ်ကော်ဖီချိန်လို့ကော်ဖီတိုက်တဲ့အေးချိန်လို့အေးတိုက်တဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးနဲ့တန်တန်မင်းမင်းနဲ့လို့လုပ်ခဲ့ကြတာတကယ်မိသားစုတွေနဲ့ရှုတဲ့ပုံစံမျိုးမဟုတ်ပဲနဲ့ဒီကမိသားစုနဲ့အလုပ်တူလုပ်ခဲ့ရတာကိုခံစားရပါတယ်အဓိကတော့ဒီကားလေးပရိသတ်ရင်ထဲမှာကိုစနိုင်ရဲ့ပရိသတ်တွေပေါ့အဓိကပေါ့နော်အာကမင်းကောင်ရဲ့လို့အဲပို့ပြီးတော့ဟိုတိတာအောင်ပို့ပြီးအောင်မြင်အောင်ရှုပ်လို့တက်နိုင်တဲ့ဘက်ကပါဝင်ခင်ထားပါတယ်ရှင်ဒါအာကမင်းကောင်ကကျွန်တော်ရဲ့ဒါကျွန်တော်ရဲ့အားနဲ့နေဆုံးအချိန်မှာပေါ့နော်အာကမင်းကောင်ဖန်တီးပြတယ်ပြီးတော့ကျွန်တော်ကိုဝိုင်းဝန်းပတ်မှုပေးကြတဲ့အဲအမှုပညာညီကောင်မောင်နှမတွေရောဒါစာနယ်ဇင်းမီဒီယာသမားတွေအားလုံးပဲပြည်သက်တွေအားလုံးလည်းအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်အများကြီးကြိုးစားထားပါဘယ်လိုဖြစ်တာလဲကွာအောင်းကြီးဘိုးတွေကမဲမောင်ပြီးတော့ရှင်းမဖတ်မှုဒုံးလိုက်ရောတော့မလားမသိဘူးမဲရောနာလိုက်တာဝဲချေဝဲပြီးဝဲပြီးမဲအမတန်မုန်းနေတယ်ဆိုပြီးအဲ့ဒီမိုးတေဝီဆိုတဲ့မဲကလေးဘယ်လိုဘေးဥပအန္တရာယ်အနေနဲ့ကြုံရမလဲဆိုမင်းမျက်ဝါးတင်နေတွေ့ပြီလားမှတ်ပြီတော့ကွာဒီလိုကောင်မျိုးရွာမှာရှိတာမကောင်းစိုးရတဲ့ကောင်ရှိနေတယ်လို့ပဲဗျာအာကမင်းကောင်ဥအောင်ပန်းလို့ဆရာမျိုးတော်ခံခဲ့ရတယ်ဆိုမင်းရဲ့ပညာမသေးပါဘူးအာကမင်းကောင်ဆိုတဲ့မချစ်သူဗမာရှိတယ်အစ္စဇာတက်လုံးသူနဲ့သူပါမပါရှောက်တော့ကဲဆက်ပါရင်တော့ရှောက်လို့မနေပွဲလေးရောကြောင်ညာလေးတွေရောအဲအများကြီးပေါ့ကဲဆက်ပါတော့အမှန်တရားတော့ရှင်ဖြစ်တာပေါ့မရိုက်ခင်ရန်ဖြစ်တယ်ဒါမရိုက်တဲ့ကလည်းစစ်စစ်နောင်နောင်ညွတ်နဲ့လောက်ကြပါလေမောင်မနှစ်ယောက်ကလည်းဒီကလေးပေါ့ဆရာလုပ်တဲ့အချိန်တွေပေါ့ပြန်ပြီချစ်ကဘလို့နေဆရာလုပ်တယ်သူ့ကိုကိုကအမှန်တိုင်းတော့ချစ်လို့အလိုလိုက်တာအဲ့ဒါကိုသူကနည်းနည်းလေးကျွန်တော်ကိုဆိုတော့လည်းအနိုင်ကျင့်တာပေါ့လေကျွန်တော်အနိုင်ကျင့်ခံလိုက်ပါတယ်ဘာလို့ပါလဲရှင်ကိုကကြတော့အရေးကြီးကြီးကြီးနေရတဲ့သူဆိုတော့လေအကိုအသားလေးနဲ့ညိုသွားရင်တော့မဲသွားရင်တော့ဝလာရင်တော့ကိုကစဉ်းစားနေဘက်ကပြောတာလေပါနေပါတိတ်လို့မဖြစ်နေနဲ့ပစ်တယ်အဲ့ကကြအကဲနေလောက်တာအသားမဲနေလို့ပြောတာ तू ဟိုဟာကြီးလို့ပြောတာလေအဲ့လိုမပြောပါစိတ်တက်ကြသွားလို့ပြောတာစိတ်တက်ကြလို့ပြောတာမဟုတ်ဘူးအသားတော်တော်မဲသွားရင်တော့ ID နဲ့အကိုရဲ့အသားတော်မဲသွားဘယ်လိုဖြစ်တာလဲဆိုတော့တော့တော်ပြီပေါ့နောက်ကအဲ့လိုမပြောလို့ပြောမပြောတော့ဘူးသူမပြောတော့ကိုမှပဲလုံးလုံးမယ်ပြောပြဘယ်တော့မှဘယ်နေရရိုက်ကမယ်အမှုပညာကြီးခဏအောင်လို့ဘယ်နေရဘယ်လိုမပြောခဲ့ဘူးပေါ့ဒါကကို့မှထိုင်ရှုပ်လို့ရမိတာလေပေါ့အကူကလည်းအဲ့လိုမျိုးပဲရှုပ်လို့တွေမှမဟုတ်ဘူးပါသမျှတိရောက်ဆောင်နိုင်ပေါ့ပါတကယ်ဟိုနေရဖေးပြီးလောက်ွက်ပေးပြီးတကယ်လည်းအားနာပြီးတော့တကယ်စေတနာပြည့်နဲ့လုပ်တဲ့မင်းသားတယောက်လီဒါကောင်းတယောက်ဖြစ်တယ်အဓိကတော့ရှုပ်ကအခုဒီချက်မကပို့ပြီးအောင်မြင်စေချင်တယ်အနည်းနဲ့ပြောရအခုဒီချက်မကပို့ပြီးအောင်မြင်စေချင်တယ်ရုပ်ရှင်ဖိတ်ကားတွေထမှာလည်းသူ့ကိုမြင်စေချင်မြင်ချင်လည်းပေါ့နော်အော်ရှုပ်ကုန်းနဲ့ရိုက်မှမရိုက်မှရမဟုတ်ဘူးနော်ဘုရားမကသူ့ကိုအမေနာမျိုးပို့ပြောမြင်နေစေချင်တယ်သူကသပင်တပင်ပေါ့သူသပင်ရအပင်တွေအများကြီးအသေးတွေအများကြီးပွင့်ရှုပ်ကုန်းရက်ငှက်ကလေးကြီးလေးစားတော့လို့ရမိကောစားတော့လို့ရတာပေါ့အဲ့ခါကျတော့အော်ဒီချက်မကပို့ပြောအမေနာနေချင်မှာဟုတ်ရှုပ်ကုန်းကစနေတော်တာလေးပို့ပြောရှုပ်ကုန်းကပြောသွားတယ်
ူသိပါတယ်ကျွန်တော်ကအနုပညာနဲ့ပတ်သက်လို့ရှိရင်အဓိကနံပါတ်၁ကအနုပညာပေါ်မှာစေနာထားတဲ့လူအနုပညာကိုတန်ဖိုးထားတဲ့လူဆိုလို့ရှိရင်တော့ကျွန်တော်နဲ့အဆင်ပြေတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုလုပ်တဲ့အလုပ်ပေါ်မှာတန်ဖိုးမထားဘူးစေနာမထားဘူးဆိုရင်အောင်မြင်မှုဒါခဲနေတယ်ဒါကျွန်တော်တို့ကလည်းအောင်မြင်တယ်လို့ပြောတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ရထားတဲ့နေရာလေးကစေတနာနဲ့ရောက်လာတဲ့နေရာလေးဖြစ်တယ်ကျွန်တော်တို့ငွေကြေးချမ်းသာလို့ရောက်လာတဲ့နေရာမဟုတ်ဘူးရုပ်ရည်ပိုင်းဆိုင်ရာနဲ့ရန်ချောမောလာပါနေလို့ရောက်လာတဲ့နေရာမဟုတ်ဘူးကျွန်တော်အလုပ်ကိုကြိုးစားတယ်ကျွန်တော်အလုပ်ပေါ်မှာကျွန်တော်စေနာထားတယ်အဲ့လိုပဲကျွန်တော်အာကမင်းကောင်မှလည်းစေနာတွေအများကြီးထားရပါတယ်မင်းကဘာတူလို့ငါတို့ကိစ္စကိုဘာလို့ဝင်ရှုပ်တာတော့ငါရှိမှမတရားတာလောက်တာမှန်သမျှငါနဲ့ဆိုင်မင်းအတကုတ်မသေးခြင်းဘူးဆိုရင်မင်းလာလန်းကိုပြန်သွားလိုက်ငါဘဝမှာနောက်ကျောင်းပြန်လှည့်တယ်ဆိုတာဘယ်တော့မှမရှိခဲ့ဘူးပါပါပါလေဘုမတ်လေးတော့ပါတော့ပါအစ်စ်ဆိုတာတော့အများကြီးပါစစ်တာတန်းဆိုင်အမျိုးလုံးလေးနေတယ်အစ်စ်ကတော့တန်ရုံးစင်မြတ်တာမျိုးလေးပေါ့နော်ဟောဒီလိုမျိုးကြီးဟိုလိုမျိုးဟိုငါ28မှာလေအချက်ချင်းမမဟုတ်ပဲ98မှာလေအချက်ဆိုတာ98မှာလေရှိတယ်အဲသူပုံပေါ်မှာလိုက်ကူညီတယ်ဒါအရင်ကတော့အတိတ်ကတော့ဘယ်နဲ့ပတ်သက်ဆက်ဆက်ခဲ့တဲ့သူတွေကိုလည်းသူကပြန်မှတ်မိလို့ပြန်တွေ့ရခါမှာလေတယောင်းစင်နေသူနည်းနည်းပပတော့ရှိတယ်အဲ့ရင်မျက်လုံးအငွေးတက်လေးနဲ့သူအတူပြေဆောင်သွားတယ်ကျွန်တော်တို့ကတော့အခုတွဲနေပါတယ်မောင်နှမတွေလို့ပေါ့နော်အလုပ်လဲတူတူအဲဘယ်နေရာသွားသွားအခု
ရှင်တာပေါ့အဲ့တော့ဇလန်းနဲ့မှာတော့တကယ်တွေ့နေပါတယ်လို့ကျင်းနူးပါပါတယ်အရင်တော့တခါလေးကြရင်မော်အဲ့လိုမျိုးပေါ့အရင်အတင်းနေပြောခဲ့တယ်ဆိုရင်တော့ရှင်းရတာရှိတယ်တချို့တွေကကြတော့ကိုယ်နဲ့ယဉ်နေရသူဆိုပုံရှင်းရတယ်နော်အဲ့လိုမျိုးတွေနောက်ပိုင်းကျတော့အဓိကမမနယောက်ကပါလဲဆိုပြိတ္တတွေရှစ်ပေးတာပဲကျေးဇူးများရင်တင်တယ်။ဘာလဲဆိုတော့ကိုရီအဲ့လိုမျိုးတွေဝိုင်းရှစ်ပေးကြတဲ့ပုံမှာအာကိုတို့ဒီကြော်ညာတွေပတ်သက်ပြီးတော့ရှင်ကိုတို့စီကိုလုပ်နေလာတယ်ဆိုတော့ဒါပြိတ္တတွေရဲ့ကျေးဇူးပေါ့ပြီးတော့အမားတို့မီဒီယာရဲ့ကျေးဇူးပေါ့တခါလေဖိန်အကောင့်နေရတယ်သူတို့ရှောက်တယ်တော့လေလူတွေကကြည့်ကြတယ်စိတ်ဝင်စားကြတော့သူတို့ကလည်းဘာပဲပြောပြောကိုရီကဟောက်ဟောက်မဟုတ်ကျေးဇူးတင်တယ်လေအဓိကအဓိကရှင်ကိုတို့ကအနုပညာသမားဖြစ်တဲ့ကြောင့်အနုပညာတွေအများကြီးလုပ်ကြမယ်အကုန်လည်းအတွေ့အကြုံတွေအများကြီးယူမယ်ဒါရှင်ကိုရဲ့ဒါဘာတမှုရှိတဲ့ဟာတွေပေါ့နော်။ဒါမျိုးလေးဖြစ်နေတော့ကြောင်းပေါ့နော်။တခြားဟာတွေဆိုရှင်ကအများကြီးညင်တော့မပြောတော့။အာနောက်ငါတို့မောင်မောင်လည်းလောက်ရလောက်လောက်ရတဲ့။ငါဆုံးပတ်ဆက်မရရင်တော့ပါပဲ။လူတွေစိတ်ဝင်စားကြတယ်။ဒါအမတ်တရားတွေဖြစ်တဲ့အခုနဲ့တမီးနဲ့နောက်ဆုံးလဲဟိုဒီအမတ်တရားတွေကြံခဲ့မှာဆိုပြီးတော့နှစ်ယောက်တိုင်တိုင်မင်းမင်းနဲ့ပြောနေကြတာပေါ့နော်။ Personal life မှာကြတော့အကုန်လုံးကနားလည်ပြီးသားဖြစ်တဲ့တော့ကြောင်းပေါ့လေ။သေချာကြီးပြောပြနေကြမလို့ပြီးတော့ရှင်ကတော့လည်းအနည်းမှန်တယ်လေ။ဒီမှာဆိုလဲကိုတက်တန်းမင်းနဲ့လုံနေရဖြစ်တဲ့ကြောင့်အနေနဲ့မှန်နေဆိုတော့ဘောသက်ဆိုင်တဲ့သူရယ်လည်းနားလိုက်ပေးထားတယ်ပြီးတော့ရှုပ်ခုနှစ်ယောက်ကလည်းအလုပ်အရန်စူးစမ်းပြီးတော့အမှုပညာတကယ်ရိုးသွတ်တယ်ဘောသက်ဟန်ရှုပ်ခုတော့အခုချိန်ကြီးမချမ်းသာဘူးကိုလည်းမချမ်းသာတော့တမှုလည်းမချမ်းသာဘူးအမြဲတမ်းအကိုဆိုလဲလေအကိုရယ်လှုပ်ပေးလိုက်ပါဆိုလဲလေစီဖို့တော့မကြောက်အလကန်းတချို့တဟာလေးဆိုလို့ရှိရင်လည်းသူကလည်းပြောင်းမပတ်ဆက်မရဘဲနဲ့လည်းရိုက်ပေးတယ်အကောင်လုံးအကောင့်တူလို့ driver ဆိုတော့သူလုပ်တယ်စာမျိုးနဲ့သူလုပ်တယ်ကင်မရာမန်တော့ပဲသူအကောင့်လုပ်တယ်အကောင့်ကတကယ်ဟိုစေတနာရှိတော့ဖိုင်းနံပြောရတာကိုမမကြအောင်နော်အကောင့်ကြည့်တော့ဟုတ်တယ်ခင်းရပြန်လာပြီးရင်လည်းအချင်းစုံလိုပဲသွားပြီးရင်လည်းတပြားမပြန်မလာကြပါမလာကြရရှိတယ်အဓိကတော့ဘာလဲဆိုတော့အကောင့်ကတော့ပုံမှန်ရန်ကိုလုပ်တယ်သူစိန်ရင်ရန်ကောင်းတာအပြင်ကတော့ပုံစိန်ရင်ကောင်းတယ်အမှုပညာနဲ့ပတ်သက်ရင်တခြားနေရာမှာတော့သူ့ကိုတော့မပြောနဲ့ဟုတ်ကဲ့ကျွန်တော်တို့ကအလုံးနဲ့ရက်တီရတာဟုတ်ကဲ့ကျွန်တော်တို့ဘာလို့ဆိုရင်တော့ကလက်မတရာအလုံးနဲ့ပတ်သက်ရင်အနုပညာလုံးနဲ့ပတ်သက်ရင်အရန်တထားတယ်အလကားပတ်သက်မရရင်တော့အကုန်ရိုက်ပေးရမဟုတ်လေအဓိကတော့အနုပညာနဲ့ရက်တီတဲ့အခါအလုံးနဲ့ရက်တီတဲ့ဖြစ်တဲ့အတွက်အလုပ်ကိုဘယ်လောက်လုပ်အောင်မလဲပဲစဉ်းစားတာပေါ့ပြင်တော့လေကိုကပတ်စံလဲချမ်းသာတဲ့လူကြောင်းပတ်စံချမ်းသာလို့အနုပညာတိုင်းဝန်းနဲ့ရောက်လာတာလည်းမဟုတ်ဘူးရုပ်ရည်ချုံမိုးလာပါလို့လည်းတိုင်းဝန်းနဲ့ရောက်လာတာမဟုတ်ဘူးအဓိကအလုပ်ပေါ်မှာထားတဲ့စေတနာတစ်ခုတည်းနဲ့လည်းကျွန်တော်ကရောက်လာတာဖြစ်တဲ့အတွက်အဲ့တော့အလုပ်လုပ်ရင်အောင်မြင်မယ်လို့ကျွန်တော်ကတစ်ထစ်ကြယုံကြည်ထားတယ်။ဒါကြောင့်မို့ကျွန်တော်အလုပ်ကိုပို့လုပ်တယ်။ဒါသာပြီးပို့လုပ်တယ်။ကန်လဲဆက်တယ်နော်။ကန်လဲဆက်တယ်။ဒါရှောက်။ဒီကအမားတို့ရဲ့မီဒီယာကိုမားတွေကိုတမန်တည်ရမယ်ကျေးဇူးအများကြီးတင်ပါတယ်။ချစ်ကိုတို့တွေပေါ့နော်။အဲလူတွေပို့ပြီးတည်ထားမိအောင်အမားတို့မီဒီယာကိုမားတွေကျေးဇူးတင်ရမယ်။အဲသွားခဲ့တာဆိုတော့ဒါကြောင့်မို့ဒီနေ့ဒီချိန်ကြီးရက်တိနိုင်တာလည်းအမားတို့ကျေးဇူးအများကြီးတင်ပါတယ်။ချစ်ကိုတို့ရဲ့လုပ်တဲ့အချက်အလက်ပို့ပြီးလုပ်ရတာလည်းမားတို့ရဲ့ကြောင့်ပါပဲ။ကိုမားတွေတော့ကျေးဇူးအများကြီးတင်ပါတယ်။ဒါကတော့လည်းစိတ်မကောက်ပါဘူး။နည်းနည်းတော့ကောက်တယ်။နည်းနည်းတော့စိတ်ကောက်တယ်။နည်းနည်းတော့ကောက်တယ်။ကိုလေးကမမနဲ့ပြောရင်အဲ့နေရစပုတ်။မဟုတ်ရန်ပြက်လွယ်စိတ်ကြိုင်မကောက်ဘူး။သူတခုကိုတခုအော်လိုက်တယ်။အဲအော်လိုက်လို့ရှိရင်အဲကျွန်တော်နည်းနည်းမှန်တယ်ဆိုရင်ပြင်မှာမဟုတ်ပါဘူး။ပြင်မှာကြရင်ကျွန်တော်ကအယူအသေးပဲပြောတာ။
ဒီလိုလုပ်ရတယ်အခုဒီလိုလုပ်ဆရာရှိတယ်နော်ရှူတင်ကြတော့မှသာကျွန်တော်တို့ကစိတ်ဆိုးစိတ်ကောက်ဖြစ်တာအပြစ်မှမဖြစ်ဘူးရှူတင်မှကြာတော့တယောက်တစ်ခုအွန်လိုက်တယ်ကျွန်တော်ကလည်းနည်းနည်းစိတ်ကိုဆိုးနေပြီဆိုရင် तू ကရှော့ပေး तू နည်းနည်းစိတ်ဆိုးတယ်ဆိုရင်ကျွန်တော်ရှော့ပေးဒါပါပဲစိတ်ဆိုးနေပြီအွန်လေလေဒါရန်ဆရာတော့ကောင်းတယ်ဘာဖြစ်နေလဲဖြစ်နေတယ်ဟုတ်လားကောမပြောတော့အဲ့သူသိတယ်ဒီကိုစိတ်ဆိုးနေရဲ့ဒီကိုဘာလုပ်နေလဲမစားလိုက်မစားလိုက်မဘာညာနဲ့ဘာမှမပြောရအောင်ဘာမှမပြောကြည့်လို့ပါပဲဒါလေးလေးပြန်အောင်နော်အော်အာမင်းကောင် M channel နေပြမှာပါအဲ့ဒါပြည်သက်ကြီးတာတွဲလင်းဆောင်သားနေဇလန်တွဲလေးပါနော်အားလုံးကျေးဇူးတင်ပါတယ်တို့ခင်ဗျာတင်ပါတယ်ရှင်ဟုတ်